Hello အားလုံးမင်္ဂလာပါကျွန်တော်ရဲ့နောက်ထပ်ဗီဒီယိုအနေနဲ့ပြန်လည်ပြီးတော့အထူးဆိုရဲမသိတာလဲကြာလာပြီဆိုတော့ကျွန်တော်ဒီနေ့အသက်ဗီဒီယိုကတော့ပါလဲဆိုတော့ FL Studio basic ပေါ့နော်ကျွန်တော်ဒီမှာဗီဒီယိုမှာပြောတော့မှာဖြစ်တယ်ဆိုတော့ FL Studio ဖွင့်မယ် Okay ဖွင့်လာပြီဆိုရင်တော့ဒီမှာတွေ့တဲ့အတိုင်းပေါ့နော်ပြီးတော့ဒီမှာ menu bar ပါတယ်ပြီးတော့ဒီ file ထဲမှာသွားလိုက်ရင်တော့template ရှိရပါတော့ကိုကြိုက်တဲ့ template နဲ့လည်းအဲ့လိုမျိုးလုပ်လို့ရတယ်ပြီးတော့ create လုပ်ပြီးသားဆိုရင်ဒီမှာ open မှာသွားပြီးမှကြာလို့ရတယ်ပြီးတော့ save new version ပေါ့နော်ပြီးတော့ import media export လုပ်ချင်ပေါ့နော်ဒီမှာရတဲ့ဟာတွေဒီမှာရှိတယ်ပြီးတော့ recent project ကကျွန်တော်လုပ်ထားတဲ့ဟာတွေပေါ့နော်ဒီမှာရှိရဟုတ်တယ်ပြီးတော့ edit မှာကျတော့undo cut copy paste ရှိမယ်undo ကကျတော့တခုခုလို့မားမိရင် control Z လို့လိုက်ရင် undo ပေါ့နော်ပြီးတော့အဲ့ဒါတွေက shortcut တည်ရင်တော့ကောင်းတယ်ပေါ့နော်ဆိုတော့ဒီမှာ add ရှိရ add မှာကျတော့ instrument plugin ပဲဖြစ်ဖြစ် effect plugin ပဲဖြစ်ဖြစ်ဒီမှာအကုန်လုံးရှိရဖြစ်တယ်ကျွန်တော်video tutorial ကျွန်တော်လုပ်ထားတာလည်းရှိရပေါ့နော် plugin တွေကိုဘယ်လို add လုပ်မလဲပေါ့နော်အဲ့ဒါရှိရဒီမှာတို့ကတက်ခွဲထားတယ်တက်ခွဲထားတဲ့ controller drum MIDI စသဖြင့်ပေါ့နော်အကုန်လုံး scene တွေအကုန်လုံးဒီမှာတို့ကပြီးထားတယ်ပြီးတော့ pattern ကြတော့ဒီမှာပေါ့နော်အခုတခုတီးမယ်ပြီးရင်ကိုတီးတဲ့ဟာဒီမှာ arrangement လုပ်တာပေါ့နော်ဒီဟာကို pattern လုပ်ခေါ်တယ် pattern ကဒီမှာပေါ့နော်ပြီးတော့ view မှာတွားလိုက်ရင်တော့ဘယ်လိုမျိုး view ကြိုက်လဲပေါ့နော်ကိုကြိုက်တယ်လို့အမှန်ချစ်လိုက်ဒါဆိုရတယ်ပြီးတော့ option မှာတွားရင်တော့ option ကကြတော့ interface ပဲဖြစ်ဖြစ်ပါပဲဖြစ်ဖြစ်ပေါ့နော် setting ပြောင်းချင်ဒီမှာတွားလိုက်ပါပြီးရင် tool မှာကြတော့ရှိတဲ့ဟာတွေဒီဟာတွေဖြစ်တယ်ပြီးတော့ help မှာပေါ့နော် help မှာကြတော့ဒီဟာတွေအကုန်လုံးရှိတယ် license ကြည့်လိုက်မယ်ပေါ့နော် okay ကျွန်တော်ကဒီ about မှာတွားလိုက်ရင်ဒီကျွန်တော် license ဒါကျွန်တော်ဝယ်ထားတာဖြစ်တယ်ဆိုတော့ကျွန်တော်နာမည်ပေါ်တယ်ဒါကတော့တမျိုးပေါ့နော်နောက်ဆိုရင်လည်းတက်ကျွန်တော်အတူလေးတွေကျွန်တော်လုပ်သွားမယ်ပြီးတော့ဒီကနေစမယ်နော်ဒီမှာတော့ pattern ရှိမယ် song ရှိမယ်ပေါ့နော်အခုဒီဟာကြတော့ဘယ်လိုမျိုးရှင်းပြရမလဲဆိုရင်ဒီမှာတခုခုလုပ်ကြည့်မယ်ပေါ့ကွာokay ဒီ pattern 1မှာကျွန်တော်ဒီ kit ကိုOkay အဲ့ဒါကျွန်တော်ရှင်းပြချင်တာကဒီ pattern နဲ့ song အခု song မှာ click လုပ်ပြီးမှ play လုပ်လိုက်ရင်တော့ဒီ timeline မှာကို arrangement လုပ်ထားတဲ့နေရာ playlist တွေထားတဲ့နေရာမှာပေါ့နော်ဒီမှာ play လုပ်တယ်ပြီးတော့ pattern မှာလုပ်ရင်တော့ဒီ kick ကိုပဲလာမှာပေါ့နော်ပြီးတော့ဒီမှာဒီ chat အဲ့လိုလုပ်ကြည့်မယ် pattern နဲ့ခွဲမယ် pattern Okay, tick tag ပြီးတော့ဒီမှာ Okay ကျွန်တော်ကဒီ Okay ဒီမှာထားကြည့်မယ် Okay ကျွန်တော်ပြချင်တာကဒီ pattern နဲ့ song ပေါ့နော်ဒီ pattern ကိုနေလိုက်ရင်ဒီ clip ကိုပဲ play လုပ်တာပေါ့နော်ပြီးတော့ပြီးရင်ဒီ song ကိုနေလိုက်ရင်ဒီမှာ arrangement မှာရှိတဲ့အကုန်လုံး play လုပ်ကြရတယ်ပေါ့နော် Okay ဆိုတော့ဒါနဲ့ရလောက်ပြီနောက်တစ်ဆင့်တော့မယ်ပေါ့နော်ဆိုတော့ဒီမှာ play button ရှိမယ် stop ရှိမယ်ပေါ့နော်ပြီးတော့ record ရှိမယ်ပြီးတော့ဒီမှာ tempo ရှိမယ်ပြီးတော့ဒီမှာကျတော့ metronome ရှိမယ်ကျွန်တော်အရင်ဆုံးရှင်းပြရမှာကဒါတွေဖြစ်တယ်ပြီးတော့ဒီမှာ pattern ပေါ့နော်ဒီ pattern နဲ့ဒီမှာ pattern ဆိုပဲပြီးတော့ဒီမှာ right click လုပ်လိုက်ပေါ့နော် pattern 1ဆိုရင်တော့ခုန1ဥစားပေါ့နော်ပြီးတော့rename နာမည်ပြင်ပြီးချင်လည်းရတယ်ပြီးတော့ color ပြင်ပြီးချင်ရင်လည်းရတယ်ပေါ့နော်change color တခုခု1လို့ရေးလိုက်မယ်ပြီးတော့ဒီမှာထည့်လိုက်မယ်ပေါ့နော်ဒီမှာကိုထားချင်တဲ့ဟာတွေအဲ့လိုမျိုးပေါ့နော်စမ်းကြည့်တာပေါ့ဒါတွေက pattern နဲ့လုပ်ကြပါတော့ကိုကြိုက်တယ်လို့လုပ်လို့ရတယ်ပြီးတော့ pattern ကိုဒီ MIDI နဲ့မလုပ်ဘဲနဲ့လုပ်ချင်ရင်လည်းရတယ်ပေါ့နော်ဒီ Okay ဒီဟာကိုကျွန်တော်ကဒီ pattern မလုပ်ချင်ဘူးဆိုရင်တော့ဒီမှာဆွဲချလိုက်ရတယ် Okay ပြီးတော့ဒါကြတော့ arrangement ပေါ့နော်ကို music လုပ်ထားတဲ့ဟာတွေကို arrangement လုပ်ညာပေါ့နော် timeline ပေါ့ဒါကြတော့ piano roll ပေါ့နော်ဒီမှာနေတာနဲ့ဒီနေရာကိုနေပြီးမှ piano roll တော့တာလည်းအတူတူပဲဆိုတော့ဒီမှာတော့ရင်တော့ပူလွယ်တယ်ပေါ့နော်ဆိုတော့ဒီမှာ note တွေရှိမယ် edit လုပ်မယ်ပေါ့နော်
ဒါ edit လုပ်ဖို့ကြတော့ major skill minor skill ဒီအကုန်လုံး note ဒီတည်ရင်တော့ပူလွယ်မယ်ပြီးတော့ဒီမှာပြီးသွားပြီဆိုတော့ဒီမှာတော့ channel rec ပေါ့နော်ကို instrument ထည့်ချင်တဲ့ဟာတွေဒီမှာထည့်ပြီးတော့ကိုလုပ်ချင်တဲ့ဟာတွေဒီမှာထည့်ပြီးမှတီးတာဖြစ်တယ်ပြီးတော့ဒီမှာ all ရှိရပေါ့နော် all ဆိုရင်တော့ခုနကကျွန်တော်ဒီ kick ကိုဒီဟာနဲ့ပြန်လုပ်တာဒီမှာ auto လာတယ်ပေါ့နော်ဒီ generic မှာကြတော့ဒီမှာဒီဟာနေလိုက်ရင်တော့အစင်းမပေါ်ရင်တော့ mute ဖြစ်သွားတယ်ပေါ့နော်play ကြည့်မယ်ဒီနော်ဆိုတော့ပြီးတော့နောက်တစ်ခုဒီမှာကြတော့ left နဲ့ right panning ဖြစ်တယ်ဒီမှာပြီးတော့အခုလှုပ်ထားတဲ့ဟာမသိရင်ဒီနားလေးမှာပေါ်တယ်ပေါ့နော်ပြီးတော့ဒီမှာကြတော့ channel volume ပေါ့နော်ဒီမှာဒီနားလေးမှာပေါ်တယ်ကြည့်လိုက်ပေါ့ပြီးတော့ target mixer rec ဒါ mixer ဘယ်နေရာမှာ send လုပ်ချင်လဲပေါ့နော်ဒီ mixer တော့ချင်းဒီဟာလေးဒီကနေ channel ဘယ်ဥစ္စာလုပ်ချင်လဲဘယ်နေရာလုပ်ချင်လဲပေါ့နော်ပြီးတော့ဒီဟာကြတော့ one bar ဖြစ်တယ်အဲ့ဒါထပ်လုပ်ချင်တော့တစ်ခုထပ်ထည့်လိုက်ပေါ့နော်ပြီးတော့ဒီ view လည်းပြောင်းလို့ရတယ်ဒီ view နဲ့ပြောင်းလို့ရတာဖြစ်တယ်ဘယ်နှမလုပ်ချင်လဲဒါလည်းဒီကနေချိန်လို့ရတာဖြစ်တယ်ဆိုတော့နောက်တစ်ဆင့်သွားမယ်ပြီးတော့ဒီဟာကြတော့ mixer ပေါ့နော်mixer ဒီမှာ master ရှိမယ်ဒီမှာ1ရှိမယ်1ကနေဘယ်လောက်အထိလဲဆိုရင်1ကနေ125အထိပေါ့နော်ပြီးတော့ okay ဒီ kick ကိုကျွန်တော်1မှာ send လုပ်ထားတယ်ဒီဟာကို effect ထားချင်တော့ဒီညာဘက်မှာတော့ပြီးမှ effect ကိုကျဲတဲ့ဟာတွေ select လုပ်ပြီးမှ mixing လုပ်တယ်ပေါ့နော် EQ ပဲဖြစ်ဖြစ် delay ပဲဖြစ်ဖြစ် reverb ပဲဖြစ်ဖြစ်အဲ့လိုမျိုးလုပ်ရမယ့်နေရာဖြစ်တယ်ဆိုတော့ဒီမှာ view လည်းပြောင်းလို့ရတယ်ပေါ့နော် okay ဒီ wave form လည်းပြောင်းလို့ရတာဖြစ်တယ် wave form ကကျွန်တော်ကအဲ့လိုပြောင်းချင်ရတယ်ပေါ့နော်ပြီးတော့ဒီဟာကြတော့ left နဲ့ right panning stereo separation ပေါ့နော် stereo ခွဲချင်ဒီကနေ right leftပေါ့နော်အဲ့လိုမျိုးခွဲလို့ရတာဖြစ်တယ် okay ပြီးတော့ဒီမှာတခုဒီမှာ channel မှာဆိုရင် bus လုပ်လိုက်တော့ bus လုပ်ပြီးမှဒီထဲမှာ send လုပ်လို့ရတယ်1ကိုဒီထဲမှာ send လုပ်လို့ရတယ်ဒီ send လုပ်လိုက်ရင်ဒီအတန်နဲ့ထည့်မယ်ဒီအတန်နဲ့ထည့်မယ်ပေါ့နော်ပြီးတော့ဒီမှာ right click လုပ်ပြီးမှ route to this track only ဆိုရင်တော့ဒီမှာအတန်တွေကိုဒီမှာအကုန်လုံးပေါ့နော် bus example drum ဆိုရင်တော့ multi track ဆိုတော့လေအဲ့လိုမျိုး bus လောက်တာပေါ့နော်ဒီမှာအကုန်လုံးကိုဒီ bus ထဲမှာဒီတစ်ခုနဲ့ 听ချင်ပေါ့နော်အဲ့လိုမျိုးလုပ်ရတယ်ပြီးတော့ဒီ mixer ပြီးသွားပြီဆိုရင်တော့ဒီမှာတော့မယ်ဒီဟာကြတော့ view browser ပေါ့နော် plug in ဒီပဲဖြစ်အကုန်လုံးဒီမှာကြည့်လို့ရတယ် current project ဆိုရင်တော့ဒီမှာ history မှာရှိမယ်ပြီးတော့ pattern တွေဒီမှာရှိမယ် effect တွေရှိမယ် generator တွေရှိမယ် remove control ပေါ့နော်ပြီးတော့ plug in database effect ဆိုရင်ဘာရှိလဲပေါ့နော်ပြီးတော့ generator ဆိုရင်တော့ဒီမှာရှိတဲ့ဟာတွေပေါ့နော်ပြီးတော့ဒီမှာ install လုပ်ပြီးသားတဲ့ဟာတွေဆိုရင်တော့ VST ဆိုရင်ဒီမှာ VST3 ဆိုရင်တော့ဒီမှာအဲ့လိုမျိုးပေါ့နော်ဒီ dialogue မှာအကုန်ရှိရပေါ့နော်ပြီးတော့ဒီမှာအကုန်လုံး preset တွေအကုန်လုံးရှိရပြီးတော့ channel ရဲ့ preset ပေါ့နော် mixer preset အကုန်လုံးကိုဒါကတော့လုပ်ပြီးသားကိုတုံးချင်ဒီမှာလုပ်လိုက် scroll back up clipboard file demo project ဆိုရင်တော့သူတို့လုပ်ထားတဲ့ demo song တွေဒီမှာရှိမယ်ပြီးတော့ကျွန်တော်က simple လေးလဲဒီမှာထပ်လုပ်တာပေါ့နော်ဒါတွေကို project လို့ပြန်ဖြတ်ပြီးမှဒီ music arrangement မှာပြန်လုပ်တာပေါ့နော်ပြီးတော့ဒီမှာ simple ကကျွန်တော် in the mix ဒါကြတော့ online ကနေကျွန်တော်တော့ဆွဲတာပေါ့နော်ပြီးတော့ဒီမှာin the mix that sample pack in the mix ကဟို YouTube မှာ share ကြည့်လိုက်ရင် in the mix သူ့ရဲ့ channel တော်တော်ကောင်းတယ်သူကအများကြီးရှင်းပြတယ်ပေါ့နော်ကျွန်တော်တင်တာသူ့ channel ကနေတော်တော်များတယ်သူ့ရဲ့ sample ကြည့်လိုက်ရင်တော့ဒါတွေပေါ့နော်ပြီးတော့သူက real drum လည်းရှိတယ်ပြီးတော့အောက်မှာပါရှိသေးတယ်ပြီးတော့ဒီမှာ pack ရှိရယ်piano တွေဘာတွေညာတွေဒါမှမဟုတ် drum တွေ pack အကုန်လုံးဒီမှာရှိရပေါ့နော်သုံးလို့ရတဲ့ဟာတွေအများကြီးရှိရယ် head အများကြီးရှိရယ်ပြီးတော့ kits ဒီ packs ထဲမှာတွားလိုက်ပေါ့နော်ဒါဆိုရင်ဒါတွေအကုန်လုံးရှိရယ် okay
Okay ဆိုတော့နောက်ထပ်ပြန်သွားမယ် instrument မှာကျတော့ bass လည်းရှိရပါတော့ကိုကြိုက်တယ်လို့ပြန်လုပ်လို့ရတယ်ပြီးတော့ဒီမှာ keyboard ဆိုရင်တော့ close grand electric guitar လည်းရှိရပါတော့ guitar လည်းရှိရပြီးတော့ keyboard ဆိုရင်တော့ဒီမှာ diary တော်ကောင်းတယ်ကျွန်တော်လည်းသုံးတယ်ပေါ့နော်ပြီးတော့ orchestral ကြည့်မယ်တဲ့ဒါလည်းတော်ကောင်းတယ်ကိုကြိုက်တယ်လို့ပြန်ချိန်လို့ရတယ်ပေါ့နော်ပြီးတော့ okay ဒီဟာကျတော့ button မဟုတ်ရင်ဗာလေတကူကူထပ်ထည့်ချိန်ပေါ့နော်ဒီမှာထပ်ထည့်လို့ရတယ်ပြီးတော့ဒီဟာလေးကျတော့ plug in ပေါ့နော်ကို FL Studio ထဲမှာ plug in install လုပ်ထားတဲ့ဟာတွေကိုဒီမှာကြည့်လို့ရတယ်ပြီးတော့ဖွင့်လို့ရတယ်ပေါ့နော်တဲ့လိုမျိုးပေါ့ဒီဟာနီဖွင့်လို့ရတယ်ပြီးတော့ဒီဟာကျတော့ tempo ပေါ့နော် tempo အဲ့ဒါကတခါတလေ remix လုပ်ရင်တော့လိုတာပေါ့နော် tempo ဘယ်လောက်လဲမသိရင်ပေါ့နော်ဒါ tip နဲ့ okay tagအဲ့လိုမျိုးလုပ်လို့ရတယ်ဒါပေမဲ့remix လုပ်ချင်တဲ့သူတွေတော့website ရှိရပါတော့ဒီ website ကပါလဲဆိုရင် getsongbpm.com မှာ mp3 ကို upload လုပ်လိုက်ရင်တို့ကtempo ဘယ်လောက်လဲပေါ့နော်တို့ကတင်ပြောမှာဖြစ်တယ်အဲ့ဒါ sample ရပေါ့နော်တီးတီးကြကြလုပ်ချင်ပေါ့ပြီးတော့ဒီဟာကြတော့ကိုယ့်ရဲ့ touchpad ပေါ့နော် touchpad ဒီမှာဒါနဲ့တီးလို့ရတာဖြစ်တယ်ခေဒါဒီကောင်းနားလဲရင်တော့ sample ရ easy ပဲအရေးကြီးတာက basic နားလည်မယ်ပေါ့နော် basic နားလည်ရင်ဘယ်လိုလုပ်ချင်ဘယ်လိုဘယ်နေရာသွားမလဲဆိုတာသိရင်တော့လုပ်ကြပူလွယ်တာပေါ့နော်ဆိုတော့ဒီနေ့ကျွန်တော်လုပ်ချင်တာအဲ့ဒီ video ပဲတူတူလေးလုပ်ချင်တဲ့အတိုင်းပဲပြောလိုက်တော့အများကြီးပဲဆိုတော့ဒီ video ကအဲ့လောက်ပါပဲနားလည်မယ်လို့ယုံကြည်တယ်ပြီးတော့ machine တာရှိရင်ကျွန်တော်ရဲ့အကောင့်မှာလာပြီးမှမေးလိုက်ပါကျွန်တော်တတ်နိုင်တဲ့လောက်ကျွန်တော်ရှင်းပြတော့မှာဖြစ်တယ်ပြီးတော့ tutorial လေးအများကြီးလုပ်ဖို့ရှိသေးရပေါ့နော်ကျွန်တော်အဖြစ်နိုင်ရင်တူတူလေးနဲ့ main point လေးပဲလုပ်ချင်တာပေါ့နော်5 မိနစ်10မိနစ်လောက်ဒီလိုမျိုးတူတူလေးတွေလုပ်ချင်တာဖြစ်တယ်ပြီးတော့လောလောဆယ်ကျွန်တော်က Mac တုံးထားရယ်ကျွန်တော်ရဲ့ Windows အသစ် SMP တီးတော့တခြား software တွေတိတ် SMP တီးပေါ့နော် SMP လာရင်တခုပြီးတခုလုပ်တော့မှာဖြစ်တယ်ဆိုတော့ဒီနေ့အတွက်တော့အဲ့လောက်ပါပဲကျွန်တော်ရဲ့ video ကြည့်ပြီးတဲ့အတွက်ကြောင့်ကြည့်တင်တယ်ပြီးတော့ကျွန်တော်ရဲ့ channel ကို subscribe လုပ်ပြီးရင်လည်း subscribe လုပ်ပြီးလိုက်ပါtutorial လုပ်ဖို့တော့များတယ်ပေါ့နော်အရေးကြီးတာကအချိန်ရဖို့ရည်ကြီးတာဖြစ်တယ်အချိန်ကျွန်တော်အချိန်ရရင်ရနိုင်တယ်လို့ပေါ့နော်ဖြစ်နိုင်ရင်တော့တရက်မှာဗီဒီယိုတစ်ခုလုပ်ချင်တာတဲ့ SMP တီးကိုလုပ်တာများသေးရပေါ့နော်ဒီအပိုင်းပဲလုပ်ရင်တော့ SMP လောက်တယ်ဒါပေမဲ့ကိုတတ်နိုင်တယ်လို့ပေါ့နော်အချိန်ရတယ်လို့နဲ့တရက်မှာဗီဒီယိုတစ်ခုလုပ်နိုင်လုပ်ပြီးမယ်မလုပ်နိုင်ရင်တော့တစ်ပတ်တစ်ခါလုပ်မယ်ပေါ့နော်ဆိုတော့တစ်ခုတီးမဟုတ်ပဲနဲ့ပေါ့နော် video editing နဲ့ဆိုင်တဲ့ဥစ္စာတွေပဲဖြစ်ဘာပဲဖြစ်ပေါ့နော်ကျွန်တော်ကဗီဒီယိုလုပ်ဖို့ရှိရယ်ပြီးတော့ကျွန်တော်ကဒီအဲ့လိုမျိုးဗီဒီယိုလုပ်တာတော့တကတလေ lesson ပြီးတာတော့ဟုတ်တယ်ဒါပေမဲ့ဘယ်လိုပြောမလဲတီးတီးကြကြတော့ဟုတ်မှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ကကိုကြုံတဲ့ထဲကနေကျွန်တော်က lesson ပြန်ပြီးမှာပေါ့နော်ကို experience ထဲကနေပြန်ပြီးချင်တာဖြစ်တယ် basic ဇာဖို့ကျွန်တော်လုပ်ပြီးမယ်ပြီးရင် professional ဖြစ်ဖို့တော့ practice များလုပ်မှ simple မှာဖြစ်တယ်ဆိုတော့ကျွန်တော်ကဒီ video ကိုအဲ့လောက်နဲ့အဆုံးသတ်မယ်နောက် video မှာပြန်တွေ့ကြရအောင် bye bye